Though Buzawanda the Geza Inzri Karawa Banama Guduga Sirena Tada Binya Wuria So Aruja Mimido Alo Shia Tauna Ajansia Miandu Adamo Mena Madi Melia Piedo Nebando Lagao Toka Kade Shubia Niwi Zadia Piedo Nebando Lagao the Tongaya Gili da Buddha alone that do eat Yeya Deya Choya Piedo Mevo Nebango Iboa Ikanda Idadana Duma Bele Lemiando Dinando Yalwe Yalwe Yamo Bulwe and Jadi Pijawazi Ahambade Idarani Nataha Eza Dilan Kamaya Zami Nokan Gadawa Dilandita Debande Tudiyambi Ahambade Idarani Nataha Eza Dilan Kamaya Zami Nokan Gadawa Dilandita Debande Adiyambi Ahambade Idarani Nataha Eza Dilan Kamaya Zami Nokan Gadawa Dilandita Debande Tabido Sindana Mavadila Bido Muvavia Yama Wadami Damwadita Namo Dada Bhagavato Arahato Dhammadam Bodhata Senior Bebshao Shanda Yao Soma Beda Kayamya Shikogaraba Ipea Bodhandranange Sami Damandranange Sami Dangandranange Sami Udiyambi Bodhandranange Sami Udiyambi Damandranange Sami Tudiyambi Dangandranange Sami Adiyambi Bodhandranange Sami Adiyambi Damandranange Sami Adiyambi Dangandranange Sami Thea Bole ThayWe Swe Nyesikami Thea Bole Thay We Swe Nyesikami Anga Gole Thay We Swe Nyesikami Idarana Gamana Bribona Anadi Bada Viramni Dekha Vrandamadi Yami No and then Madabe Amya Chawami Dina Dana Viramni Dekha Vrandamadi Yami No Zale Makove Amya Chawami Kami Do Mesa Sara Viramni Dekha Vrandamadi Yami Amagonle Mamawe Amya Chawami Dawada Viramni Dekha Vrandamadi Yami Lenya Yuile Mabiyove Amya Chawami Durame Raya Misa Bamada Thana Viramni Dekha Vrandamadi Yami Te Ayele Madabe Amya Chawami Idame Bonyam Mega Palanyanada Iseyo Hodu Idam Bonya Bagan
Sabbatadana Basima Vido Dodi Teneyaku Yashin E Soama Yarom Yaku Nayumada Yado Dhamadawana Bhavana Gudodi Nyampunyan Nyane Bango Lenyan Taucha Nyama Buya Valo E Shivya Idranina Drana Gondoma Nindadu Dagawa Izinga Damanagadanga Ngava Inga Ngadane Pizo Lazwado Ariya Gandariya Vijaguno Dragondo Di Dene Lele Videga Jindom Kanyu Saudi Damu Ado Bauze Dandana Joma Lodi Vividola Zinze Pibi Tado Abarama Dandana Didi Mado Abje Madoda Ado When you Baladam Piazzaji Doria Duragonduga Gomba Bizwa Gomba Bizwa Hilo Chimonto Banabuado Tamadi Dawadaniga Ubazara Damadi Abana Damadi Soto Mimi Seko Tiji Jinga Pisi Name Tado The Lang Luda Manadamalo Longjongwa Mazon Tin Nine Do Ngabado the Lado Miako Lado Gangado Mian was on Tin Jagon Bive Domedranagon Domangava the Lagone Dijate The La Wanda Vijagon the Natin Ragono the Ido Ini Inya Iganaga Mambezaya Savi Yawane Bana Babaga Yunan Damadingara Diado Chuni Yudinlo Arada Menyan Bonyango Yamabua the Boagala Day Out Abba Madina Mami Malaya Mabo Masalus Wado Abba Mada Konya Dari Damiga say Taji Tamba Dita Tamba Diada Bibi So Ao Auto Nanja Zigoya the D In it Adanara Degare Tonga Shausen Lego Turuwahara Goza Degare Tondoya Shisen Naku Patama Wadulaza de Ini Nesaya Sagoila Torema Jaro Nesayena, or the Nesaya Chaula, Natom Nesagu. In a Bidim Biba, and Ayajama Chiliade. The Garaman Yadu Edananema Gumulo Yoga. We didn't yoga and ready should be needed. Dega Yoga in the day. And the Yapi Ovirina Viri de Vidu in Saminia do E Loka E Bawakana Burema O Jinkinya Na Jinkinya De Jinkinya Tiara Medugo Naga Dea Nakana Nyan Lelo Tonda Senjin Wamia Auto Chimpin Mimido Yashi Talo a Shinglego, Tom Bujame, Tajamolo, the Vidiara Medogo, or Naja Dinu Jaya Mamolo, Idiara Miago Homing Bira Mugabado Payashi, Bono Mansa, Bono Dandaga, Podano, the Deep Wamia Jame. Some of Namo Buddhada, Namo Dhammada, Namo Dangada. Buddhada Dizali Dandia Mango Midu Dhamma Nimakam. Goro Resha Witudi Dimindo Muda Babi Tado. Bondo Chosong Goa Gone Bizong Georgia Chino Mia Pea. Miyamagandandra Wadana Nyoma Lomyo Yama Miani Bango Idan Donda Adida Jim. Ora Shino Mia Pea Hobo Nyom Yado Diaro Medogo, Naimata Donda Sinjim. Pamia Ado de Chia Babi Gunovia de Vido Dodi,
Namo Shikoja Barodi Nyaswa Veya Dhammata Maimeni de Boko Doko Yinji Dingwe Ladi Dayao Son Sound Lo Munezo Dadi Shidi Piwe Meli de Boli de Nivan Bariyadi Sevado Diaro Mini de Gawa Dame Ganabo Shitoli Down the Diadomia Boa Mia Maga Yosu Nanzo Yuna Suda Jibado Vaya de Vida Dodi Namo Shikoja Barodi Nyaswa Veya Tangada Toda Badi Menedi the Bogo de Yao Tagaragami Menedi the Bogo de Yao Anagami Menedi the Bogo de Yao Rada Menedi the Bogo de Yao Toda Badi Bonedi the Bogo de Yao Tagaragami Bonedi the Bogo de Yao Anagami Bonedi the Bogo de Yao Rada Bonedi the Bogo de Yao Ishia the Paramata Naromiane Toda Bandaraga Naga Yanda Piao Jinjang Bama Adu the Muja Gondo Tangaro Shingo Shimya Dua Miyamaga Vaya Devido Dodi Namo Shikoja Barodi Shimya Dovaya Namo Buddha Gondama Gondanga Gondi Uda Gonago Manga Shiko Unyo Java Dodi Myaswa Vaya Vaya Edina Tesa Wizena Idono Tampoto Pianui O Mando Wuzi Tesa Panama Zagando Koyo Padre Pudoya the Kudosina Traso Aroja Abimbi Luya Yana Bia Biama Majin Gavi on the Lows only Jacondo Pani no Yeli Yago Yaro Yago Nayu Madale Chiago the Garama Miane Idu Bida Nandu Dana Gavadu Gavada Di Hirogaza Yoga Kadi Malakini Javadi Hirogaza Doga Kadi Malakini Javadi Neighbaya Zagoza Chopja be Yoga do Malaki and Javadi Nilogaza Manuma Mindo Chino so Yin Jongya Jimbong Malaki and Javadi Tava Lugana Lozon Logi Logodra Konyo Shanda Manamia Dudi Where do Yeniga Zanivandi Gala Day of Sachin Langue Janya Mama Shanjanda Shin and Javadi Gom the D. Chanyanda Nali Time Vida Tenai Bima Radiago Shikan Vida Eale Name Eamen Lundwime Easure Kuduga Seko Pulauni Seko Ni Easy Tender Dhammadaraga Logama Adwindana Abadana Sudatana Nakushid Ezada Dana Vaida Dana Sobida Dana Nanyurema Ezadiga Dana Adwindana Maleve Adwiana Chauba Tadiabe Akanda Chaubago Ashikan Bido Midi Long Dead Vaida Sura Abin Ayana Chauba Simodoni, Adam Modoni, and Modoni, Ayada Modoni, Modoni Jandrizia Musuli Era Bahida Rubat Dada Ganera Potaba Damaso de Baita Yerana Chauba Biana Chauba Segu Dora Ganazi Wakaya Mana Suradi, a drink Kana Gurema Shida Ayoma Chauba Yesi Sura Kana Gurema Shi Na Nakausha go sick Ayon Chaubadi a Kanaya Dindanama Chini Eddie a Duana Chauba Abiana Chauba Diana Senaba Pietwacha Kandaye Ayadanaye Jaye Desaye Subido Dea Kana Gurema Chikan Bido This is a lady book Kana Lusulado Kana Ngava Gosud Ini Tea Honi the Boko Kana Ngava and Tea Honida Diana Nijare Dudra Gondi Dudigarama Yale Kana Ngava and Diana Hore Boko Haleve Yauja Mima Boko Darawa Poyi Dila Shima Babu
khana ngava ne honida adan jadi de adan daka era adan di yuktiya rupek khanda yuktiya mani de tekuji teku mambio sai bi nyalong tuin ne sai bi nathong ni de matani de era tinye khanda lo khot tekuni ne mambio sei so ni de thabo li ja da tin kha re khanda matani de thabo li ja da winyan ne khanda da ba ko pyo ni da ba ko ho ni da lo matani de thabo ti bi do ti ni de teku chin le de ti bi ni de thabo li winyan ne khanda thabo nan khanda le ba bo mathan mu ye khan sa mu ye kaung na ma kaung na khan sa la kaung na ko le khan sa de ma kaung na ko le khan sa de da wedana khanda lo khaw wan da de wan ne de da wedana be da wan da lai da ayung teku thabo cha lo mimi ye khanda ni sa de khanda bwa de taung yin khan bi do wan da lai da sait the ma ai da wedana li wan da de wedana dukha wedana lo khaw de wan ne de mimi khana jaung tu ba khana jaung jaung wan ne de soda le wedana be da wedana soda wediti wedana khan sa ta do thabo li ko wedana lo khaw de kaung na ko le khan sa de ma kaung na ko le khan sa de wan da mu le khan sa de wan ne mu le khan sa de wan da ra le mu wan ne da le mu le khan sa de upekha wedana po dukha wedana dukha wedana upekha wedana thomanata wedana domanata wedanaအဝေနာခြင်းအဖြစ်အိန္ဒိယဗေဒအဖြစ်5မျိုးရှိဝေနာ6မျိုးရှိတာဝေနာ9မျိုးရှိတာလေဝေနာ17မျိုးရဝေနာ108မျိုးတောင်ရှိတယ်ဝေနာပေါင်းကအဲ့ဒီဝေဒနာခန္ဓာဒီဒုက္ခန္ဓာကိုယ်ထဲမှာရှိဝေဒနာခန္ဓာအဲ့ဒီဝေဒနာခန္ဓာဆိုတာဒီခံစားတတ်တဲ့သဘောတဲ့အခုတရားနာနေတဲ့အချိန်မှာခံစားနေတယ်တခါတည်းတရားနာလို့ကောင်းလိုက်တာစိတ်ထဲမှာပီတိဖြစ်လာအောင်ဒီကောင်းဉာဏ်တွေတဲ့အလုပ်ပေးကျင့်စဉ်ကိုဟောတဲ့အခါကျတော့ခန္ဓာကိုယ်ထဲမှာကိုယ်ဉာဏ်လေးနဲ့စိုက်ပြီးနှလုံးသွင်းမှန်မှန်လေးနဲ့အထူးဆိုင်နေတဲ့အခါကျတော့စိတ်ထဲမှာကြည်နူးပြီးခါจิตသိန်းတော်ထจิตသိန်းဝင်ထားလောက်ဒီစိတ်ထဲမှာခံစားရဝမ်းသာတယ်။အော်ငါခန္ဓာကိုယ်ထဲမှာရှိတာကိုမြတ်စွာဘုရားဟောပေးတော်မူခဲ့တာကိုလို့သိတယ်။ဘုရားဟောခဲ့တာပါလားလို့အဲ့ဒါနှလုံးသွင်းတယ်။ဒီမြောက်ဆရာတော်တရားဟောတော့မြောက်ဆရာတော်တရားမဟုတ်တာဘုရားဟောတဲ့တရားမြတ်စွာဘုရားဟောတော်မူတဲ့တရားတော်မြတ်တို့ကိုဘုန်းကြီးတို့ကတဆင့်ဟောရတဲ့တွေ့တာကြောင့်ဘုရားအဆုံးအမတွေဖြစ်ဒုဒေကရမတိသံဃာထဲမှာတရားနာတဲ့ကဩမြတ်စွာဘုရားကတို့ဒီလိုဟောပေးခဲ့တာကိုဘုရားကိုယ်သာအာယုပြုရမယ်ဩမြတ်စွာဘုရားဒီလိုမိန့်ခဲ့တာကိုဘုရားချစ်ဒီလိုဆုံးမခဲ့တာကိုမြတ်စွာဘုရားဒီလိုအသုံးပြုခဲ့တာကိုဒီလိုခိုင်းခဲ့တာကိုဒီလိုခိုင်းစေခဲ့တာကိုလို့ဘုရားကိုယ်သာလည်းကိုယ်ကစိတ်ကညှော့ရမယ်အဲ့ဒီတော့ခန္ဓာမြတ်စွာဘုရားကပြစ္ဆက်ခန္ဓာ၅ပါးကိုပြစ္ဆက်ခန္ဓာလို့ခေါ်တယ်ပြစ္ဆက်ခန္ဓာဥပါဒနဲ့ခန္ဓာအဲ့ဒါနှမျိုးရှိကြတယ်ခန္ဓာ၅ပါးထဲမှာပြစ္ဆက်ခန္ဓာကိုရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဒါခန္ဓာ၅ပါးကိုပြစ္ဆက်ခန္ဓာလို့ခေါ်ရုပ်ပေါ်မှာဆွဲလန်းတဲ့ရူပပါဒနဲ့ခန္ဓာဝေဒနာပေါ်မှာဆွဲလန်းနေတဲ့ဝေဒနုပါဒနဲ့ခန္ဓာမှတ်သားမှုပေါ်မှာဆွဲနေတဲ့သင်ညုပါဒနဲ့ခန္ဓာပြုပြင်စေဆောင်မှုပေါ်မှာဆွဲနေတဲ့သင်္ခါရုပါဒနဲ့ခန္ဓာသိမှုပေါ်မှာဆွဲနေတဲ့ဝိညာဉ်ဥပါဒနဲ့ခန္ဓာဥပါဒနဲ့ခန္ဓာ၅ပါးအဲ့ဒီဥပါဒနဲ့ခန္ဓာ၅ပါးရဲ့ပြစ္ဆက်ခံရမယ်နှစ်ခုဥပါဒနဲ့ခန္ဓာရဲ့ပြစ္ဆက်ခန္ဓာနှစ်ခုပြစ္ဆက်ခန္ဓာကအပယ်လေးပုံကိုမပို့ဘူးပြစ္ဆက်ခန္ဓာကအပယ်လေးပုံကိုမရောက်ဘူးဥပါဒနဲ့ခန္ဓာကသာလည်းအပယ်လေးပုံရောက်တယ်ဥပါဒနဲ့ခန္ဓာဆိုတာကမရှိကိုအရှိလို့ဆွဲတာကိုရူပပါဒနဲ့ခန္ဓာရုပ်ပေါ်မှာငါဆွဲတယ်ငါနာတယ်ငါကျင်တယ်ငါကြိုက်တယ်ငါခဲတယ်ငါနာတယ်ငါမခံနိုင်ဘူးငါမမတ်ရှင်းဘူးငါတရားမထိုင်နိုင်ဘူးငါတရားမနာနိုင်ဘူးစသည်အပြင်ခန္ဓာနိစ္စခန္ဓာဘဝဒီပေါ်ဆွဲနေတာအဲ့ဒါခန္ဓာဒီပေါ်မှာခန္ဓာနိစ္စတဲ့အာယုန်ဒီပေါ်ဆွဲလန်းနေတာကိုအမှားဆွဲတာကိုဥပါဒဏ်လို့ခေါ်တယ်ရုပ်ပေါ်မှာဆွဲလန်းတဲ့ရူပပါဒနဲ့ခန္ဓာဝေဒနာပေါ်မှာဆွဲလန်းနေတဲ့သဘောကိုဝေဒနုပါဒနဲ့ခန္ဓာခံစားမှုပေါ်မှာဆွဲနေခံစားတာငါပဲငါမလို့ခံစားနေတာစသည်အပြင်ခံစားတာငါပဲငါကခံစားတာပဲစသည်အပြင်အဲ့လိုခံစားမှုပေါ်မှာလေငါဖြစ်နေစွဲနေတဲ့သဘောကို
ဝေဒနဲ့ခန္ဓာဝေဒနုပါဒတဲ့ခန္ဓာလို့ခေါ်ငါဖြစ်နေသိမ့်ပဲလိုက်တယ်မှတ်နေတဲ့နေရာကငါသားငါသမီးငါစတိငါမြတ်ငါအိမ်ငါရငါဥစ္စာငါပစ္စည်းလို့ဆွဲနေတဲ့သဘောအဲ့ဒီပဲငါပစ္စည်းဥစ္စာဆွဲလိုက်တယ်ငါပစ္စည်းဥစ္စာငါအိမ်တနည်းအားဖြင့်ငါအိမ်လို့ဆွဲလိုက်တယ်ငါကြောင့်ရဟန်းတော်ဒီမှာငါကြောင့်ငါကဲငါအိမ်လို့ဆွဲလိုက်တယ်ဘယ်မှာလဲငါခန္ဓာကိုယ်ထဲမှာငါရှိသလားကြည့်ရူပပါဒနဲ့ခန္ဓာရူပခန္ဓာမှာလည်းငါမရှိဝေဒနာမှာလည်းငါမရှိသင်ညာပမာမှာလည်းငါမသင်္ခါရမှာငါမရှိဝိညာဉ်မှာငါမရှိခန္ဓာ၅ပါးမှာငါမှမရှိပဲငါအိမ်ပဲရှိပါမလို့ငါမှမရှိပဲနဲ့ငါအိမ်ပဲရှိပါမလဲငါမရှိဘူးဆိုငါအိမ်လည်းမရှိငါသားလည်းမရှိငါဇနီးလည်းမရှိငါမယားလည်းမရှိငါလေလည်းမရှိငါသားငါသမီးလည်းမရှိခန္ဓာ၅ပါးသာရှိသို့တော့ခန္ဓာနိစ္စတဲ့ငါသားငါသမီးငါဇနီးငါမယားငါအိမ်ငါဥစ္စာဆိုတာအဲ့ဒါပညာအပြင်သုံးထားတာပညာမဲ့နယ်ပဲအပဲခေါ်ဝေသုံးဆွဲမှုထားခဲ့တာတကယ်ငါပိုင်ဆိုင်တာဘာမှမရှိငါသိကြည့်ပါလားကိုယ်နဲ့နိစ္စတဲ့ခန္ဓာဘဝတွေသိသွားကြပြီဘာပစ္စည်းယူသွားတယ်လဲကြည့်လိုက်ဘာမှယူသွားလို့မရဘူးအကုန်ပြစ်ထားခဲ့ရတာတသက်တည်းမှာမိမိပြုလုပ်လာခဲ့တဲ့ကံတရားတာကုသိုလ်နဲ့အကုသိုလ်ကံတရားတာကိုယူသွားနေတယ်တေဂာနိမှာဒီကံတရားကရွေးပြီးတော့အကျိုးပေးသွားလိမ့်မယ်ကောင်းတဲ့ကံတွေကလည်းရွေးပြီးတော့ကောင်းသောသုဂတိဘဝမှာနိဗ္ဗာန်မဲ့ဖို့ကြည်သူယူသွားမယ်ကောင်းတဲ့ကံတွေကမကောင်းတဲ့အကုသိုလ်ကံစေတနာကြပြန်တော့ဒုက္ခတိဘဝကိုအကျိုးပေးသွားတတ်တယ်။ဒါကြောင့်မို့လို့ဒီနေ့တရားဟောတရားနာအားလုံးဒုသူတော်စင်များတတဝါမန္တမြအနန္တတို့သည်ကံသားလေးရဲ့ကိုယ်ကွယ်ရာဖြစ်တယ်ကံသားလေးရဲ့အကြောင်းတရားဖြစ်တယ်။ကံအကြောင်းတရားတွေမလှတော့ဘူးလို့ဆိုရင်အကျိုးပေးလည်းမလှတော့ဘူး။ကံခွဲရင်လွဲတယ်။ရှင်းတော့ကပြောလို့ကံမခိုင်တန်တိုင်အိမ်ဆောက်ပြီးညားတော့လေကံမောက်ရင်ကျိုးတတ်တယ်ဆိုတဲ့စကားလုံးလို့ကံတရားကတိတွေခဏခဏဆုံနေကြတယ်ဒါနဲ့အမိဖြစ်ပဲညီနဲ့ကိုပဲဇနီးမယားသမီးသားညီကောင်ပေါင်းတော့ပဝန်းကြီးတွေဆုံနေကြခဏလေးပါတက်တန်းလေးမကုန်ကလေးမခက်တက်ခဏလေးပါတက်တန်းလေးကုန်သွားပြီလမ်းခွဲသွားတာပါပဲဘယ်မှာလဲငါဘယ်မှာလဲငါသားငါအမေငါအဖေဘယ်မှာလဲငါအညီကောင်မလားဘယ်မှာငါဇနီးငါလင်ငါဥစ္စာဘာမရှိအဲ့ဒါကိုဘုရားကပြင်စက်ခန္ဓာလို့ခေါ်တယ်ခန္ဓာ၅ပါးကိုခန္ဓာ၅ပါးတိုင်မြင်ရမယ်ဩဒါရိယခန္ဓာနိစ္စတဲ့သာသမီဇနီးမြတ်သမီးသားညီကောင်မောင်တို့မိသားစုဆိုတာကခက်ခဏလေးသားကြောင်းလည်းတွေ့တဲ့ခါမှတွေ့ကြဖို့ဆုံကြဖို့ရေဖို့ထိုင်ဖို့တဲ့အင်္ဂလိပ်တွေခက်ခဏရှိနေတာတနေ့နေ့မှာအလုံးစောင့်သွားရမယ်စောင့်ခဲ့ရမယ်ဘုရားလောကပြောခဲ့တယ်လာတော့ကလည်းတို့မှာဗာပစ္စည်းဥစ္စာမှာမပါဘူးသားလည်းမပါသမီးလည်းမလင်းလည်းမပါမယားလည်းမပါညီကောင်မောင်နှမလည်းမပါပစ္စည်းဥစ္စာလည်းမပါမဟုတ်ဗလာကြီးပါပဲတုံးလေးမွေးလာခဲ့တဲ့ဒီခန္ဓာကိုယ်ကြီးပါကဲဘာမှပါမလာသောဘဝပြန်သွားတဲ့အခါတော့ဘာပစ္စည်းဥစ္စာကိုယူသွားလို့ရတယ်လေစဉ်းစားလိုက်ဘာတစ်ခုမှယူသွားလို့မရဒါဝိဘိဘုရားကအနိစ္စလို့ပြောတယ်ဒီသဘောကိုပဲလေဒုက္ခလို့သဘောတယ်ဒီသဘောကိုပဲလေအနတ္တလို့ပြောတာဘာတစ်ခုမှမြဲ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 မရှိဘူးတဲ့ဘာတစ်ခုမှချမ်းသာတာမရှိဘူးဘာတစ်ခုမှကိုယ်ပိုင်ကွာတာမရှိပါဘူးတဲ့ခဏသာဖြစ်ပြီးခဏလေးပြည့်နေကြတာပါဒါကြောင့်ဖြစ်ဖြစ်သမျှသင်္ခါရဒုက္ခသစ္စာမှလို့မဟုတ်ဆရာတော်ကြီးကနားလဲအောင်လင်္ကာလေးစီကုံခဲ့တာဖြစ်ဖြစ်သမျှသင်္ခါရဒုက္ခသစ္စာမှခန္ဓာကိုယ်ကြီးအမြဲတမ်းဖြစ်နေအမြဲတမ်းပြည့်နေတယ်ဖြစ်စေဖြစ်ပြီးပြည့်နေတယ်ဒါဒုက္ခသစ္စာပါတဲ့ခန္ဓာဒုက္ခသစ္စာပါခန္ဓာသမပေမန်နဲ့ဒီခန္ဓာနဲ့တူတဲ့ချမ်းသာခြင်းမရှိဆင်းရဲခြင်းမရှိသိဆင်းရဲတဲ့ခန္ဓာကြီးတို့တတိမထားကြည့်လို့အတလေးတွေနည်းနည်းလေးငယ်သေးတဲ့ခါကျတော့ကိုယ်ခန္ဓာဆင်းရဲမှမသိသေးဘူးလေမကြည်တတ်တဲ့ခါကျတော့ဆင်းရဲမှမသိဘူးကြည်တတ်သွားပြီ
ခန္ဓာကြောင့်ဘောအကြောင်းကိုမြင်မြတ်ကြည့်တတ်သွားပြီသဘောပေါက်သွားပြီဆိုရင်ရုပ်ကိုရုပ်အတိုင်းသိသွားပြီနာမ်ကိုနာမ်နဲ့သိသွားပြီရုပ်မှသိသွားပြီဝေဒနာမှသိသွားပြီသင်ညာမှသင်္ခါရမှဝိညာဉ်မှသိသွားပြီခန္ဓာ၅ပါးသာရှိတယ်သိသွားပြီအဲ့ဒါလို့သိသွားသောပုဂ္ဂိုလ်ကနောက်ထပ်မှားမရှိမှားမဝင်တော့ငါမဆွဲတော့ခန္ဓာတစ်ခုလုံးမှာငါဆွဲကြမှာမရှိပဲငါမဆွဲဘူးဆိုရင်ငါဥစ္စာလည်းမရှိဘူးငါအိမ်ငါရငါဥစ္စာလည်းမရှိဘူးငါသားငါသမီးငါဇနီးငါမြတ်ငါလိန်ငါဥစ္စာမရှိဘူးကိတ္တခဏလေးတောင်ကံကကျေစုပြုထားလို့စုံနေကြစုံစည်းနေကြမြတ်မကြခင်မှာအားလုံးလမ်းခွဲကြမှာပဲကုန်လမ်းခွဲကြမှာပဲကြည့်ရှိကကိုပါဖိုးဒီဖွားဒီလမ်းခွဲသွားပြီအမေဒီဖီဒီမရှိတော့ညီကောင်မောင်နှမတွေလည်းပဲဟိုကပြောက်ဒီကပေါ့ဟိုကတယောက်ပြောက်ဒီကတယောက်ပြောက်ကုန်ကြပြီဟိုတုန်းကတော့တွေ့တာတော်သေးတန်ညီကောင်မောင်နှမအတိုင်းဝိုင်းနဲ့ပြောပပဒီဝိုင်းခွဲပြီးတော့ဒါပေမဲ့တဖြည်းဖြည်းနဲ့သူ့လမ်းသူသွားကုန်ကြပြီသူ့ရဲ့ကံစီမံတဲ့အတိုင်းသာသွားကုန်ကြပြီဒါကြောင့်ငါမဆွဲနဲ့နေရာတိုင်းမှာငါမလုံးနဲ့ငါအဖြစ်နဲ့သိမ့်ပိုက်လေသည်မြတ်ကာလပတ်လို့ထိုပုဂ္ဂိုလ်သည်ပြစ္စုပါဒနဲ့ခန္ဓာရဲ့တတ္တိဉာဏ်တွေဥပါဒနဲ့ခန္ဓာ၅ပါးတို့ကြောင့်အပယ်၄ပုံကိုရောက်ရတတ်တယ်30ပုံကျင့်လည်ရတတ်တယ်ဒါကြောင့်မလို့ခန္ဓာ၅ပါးသည်ဒီခန္ဓာကိုယ်ထဲမှာရှိနေတယ်အရှိခန္ဓာခန္ဓာ၅ပါးကဥပါဒနဲ့ခန္ဓာ၅ပါးမဖြစ်စေဘူးဆွဲလန်းမှုဥပါဒနဲ့ခန္ဓာ၅ပါးဖြစ်သွားပြီဆိုရင်သမုဒိယသစ္စာဖြစ်သွားပြီခန္ဓာ၅ပါးဒုက္ခသစ္စာဥပါဒံအာယုန်သည်ဒါသမုဒိယသစ္စာဖြစ်သမုဒိယနဲ့ဒုက္ခနဲ့ပေါင်းနေပြီသမုဒိယဒုက္ခတန္တရာလဲလန်းရောက်သွားတတ်တယ်လဲစေတတ်အသက်ကြီးတာအသက်ငယ်တာပဓာနမဟုတ်ဘူးဒါတရားနာတယ်တရားအထုတ်တယ်ဆိုတာငယ်ရွယ်စဉ်တုန်းကဒီတရားကြီးကျင့်ထားတရားတွေနာပေးရအသက်ငယ်ငယ်လေးကအတန်တရားတွေနာတရားတွေကျင့်တရားနှလုံးသွင်းပြီးသက်ကြီးလာလေလေနေလို့ထိုင်လို့ကောင်းလာလိမ့်မယ်အဖော်ရခက်တခဏလေးနော်ပဝန်းကြီးဆိုတာကိုသားတွေကြည့်ကိုသမီးတွေကြည့်ငယ်တော့ကိုနဲ့မှကိုမခွဲပဲတော်ကြာရင်သူတို့သိပြီဆိုမလားတော့မန္တလေးမှာရဟန်းတကာတယောက်သမီး3ယောက်ရှိသမီးကြီးကသိလိမ့်ပါတယ်ဒီလိုကဒီမှာကြီးလည်းဆုံးသွားတော့လိမ့်ပါတယ်ဒါပေမဲ့သူနဲ့မိမိခင်စရာမင်းစရာပုဂ္ဂိုလ်နဲ့မတွေ့ခင်တုန်းကတော့မိဘကိုသိဖတ်တယ်ခင်စရာမင်းတွေ့တာရမယ်ပုဂ္ဂိုလ်နဲ့တွေ့သွားပြီဆိုမိဘအရေးမဆိုင်တော့ဖြတ်ဆိုဒီတဲ့အိမ်ပြက်သွားယောက်ျားနောက်လိုက်သွားချဒကာကြီးလောကဖြစ်တယ်အကုသိုလ်ဖြစ်တယ်ဒကာကြီးဘုန်းကြီးနဲ့တွေ့တော့ဒကာကြီးလိမ့်မာတယ်တော့သူဘယ်လိုဖြစ်သွားမှမသိဘူးဘုန်းဗျာတဲ့မတွေ့ခင်တော့အဲ့ဒါလိုပါပဲဗျာတွေ့သွားရင်တော့ဘာတစ်ခုမှအရေးမစိတ်တော့ဘူးအေးဒကာကြီးအဲ့ဒါပြောတာအနတ္တဆိုအဲ့ဒါပြောတရားပြသွားတာလို့ဘုန်းဘုန်းတို့အရင်တော့ဘုန်းကြီးတို့ရင်ဟောထားဘူးတဲ့တော်ပဲတွေပါလို့တော်ပဲတွေကိုအိမ်မဲဖြစ်နေအရှင်ခံနေတာအချိန်နဲ့စိတ်နဲ့ရောတော်ပဲတွေတညလုံးထိမ့်သိမ့်လာခဲ့တယ်ဒါတိဆိုတဲ့ပုဂ္ဂိုလ်တရားရေကမောင်ကြီးတဲ့မှာရေကောတော်ပဲကောင်ကြီးလာပြီးပြောနေကြညလည်းညဥကပဲကြည့်သဘောတွေချပြီလူတယောက်ကလာပြီးဟဲ့ကောင်မင်းရောဘဲဒီဗျာလာလိုက်တာအဲ့ဒါငါဘဲဒီကွဟုတ်လားကျွန်တော်ရောက်မှလာပြီရောက်မှပေါ့မင်းကြတော့ငါဈေးချူရင်းနဲ့ရောက်မယ်ဟိုကလူညာဆိုတော့ကဲမင်းဘယ်လောက်ပါလဲကျွန်တော်ပိုက်ဆံ900လောက်ပဲပါပါတယ်ဗျာအေးရအဲ့လိုစီရပြီကဲမင်းဒါမင်းပဲဒီပေါ့ကွာဟိုကလူအချောင်ရဟိုလူကလည်းငါပဲဒီနေ့လေးလောက်ညနေလာပြီဘဲဒီလှုပ်ရှားလာပြီမိုးလင်းလာမယ်ဆိုရင်ဘဲဒီကလူကတုတ်ပြန်လာတရားတုတ်ပြန်လာအဲ့ဒါဘဲနောက်ကိုလိုက်ဘဲနောက်ကိုလေငါဘဲဒီမပြန်ကြနဲ့မင်းတို့ငါဘဲဒီမပြန်ကြပြန်လာကြအော်ပြီးဟိုပြဒီပြီးပြန်တော့လက်ကစင်းနေမှာခလုတ်တိုက်ပြီးခြာထွက်ပြီးဘဲလိုက်ရင်ခလုတ်ခြာထွက်ပြီးတော့တည်တယ်တဲ့အဲ့ဒီဥပမာပဲခန္ဓာဘွားတွေအဲ့ဒါတော်ပဲဒီသားတွေကငါသားတဲ့ငါသမီးတဲ့မဆွဲနဲ့
era dia tobe diva a chimadan dilu a shidan Indian yara to Piangojara a shikani the Makope Mayo Meshi Allo tweeted the Pokemon the Maria era tobe di Ketube Peter Umali the cook in the whole Jama Yidago Usalon Utan Uriga Urigo Jeude Uzabi the Beuri Cheta Muila Legama Pegli Muila Todo Jama Yigara to the meal of a swinny Adali other meetings of a Jebida, Jebida, Jubi, the Nelly Gina Visui, Pegli Yiganade is another Yawis, Manina no Cosinja. Jema Yigara, Pulayada, Laja Gueru, Katota, Olejara, Laja, Nidom, who are Belia, Pionida. And the Lube Pegale go that, I mean, Popian, Dane. Jema Gilo, Logapo, Flapo, Moya Gay, to the loop. Jema Gilo, Diluria, Jema Diva. Jemadiba Alo near Makana body will not be a shikanija bokori. Doroja inga a milong be there. Other views are at the Kori Pau be there. Maybe in a Damuji that visited the Kori Pau lobby, the Made lobby there. Era dear, go by Mokuli, Bozani Sura. She made the Yandi Chenadro, Pia made the Pia Mapo. Bessia made the Yama, the man of Bessikina Sochi. Keta Canadi, can be Talu Dali. Sadia Dauda same Bidaba. Can go near Nima. Eddie Jessica like the man of Badora. Koda the Kona Gole Badora. The Yamalu. Payashinga. Odegata Boca. Razadana Boga, Pisi Usado eat and bed. Razadana Boga, Tabi Ochuna, Painel, Sesane. How the Dikemato Bobi says something. Toroja go and go, Boba and be miri, Hako, like Dobia Mire, but to think Bobby, Pemalenga. Another the ball. Oh, Taja Payaga. A mango Monday Piato Mugeta. Raza Badarana Boga, Odagatana Boga, Egidana Boga, Piesioza, Lea Mumi, Saida, Wabiesioza, Manamadi, Minele Cesane, Minele Cesane, Yinele Cesane, Kodu Tamiane Cesane, Tado the Mizunele Cesane, Yadungavana Cesane, Timana Bo. Duriga Madilu Edalu, oh, Yadumu Gavana Sessam Binide, Naru, Pioneer Desi Valaro, Naretaya. Naru a Kovailo Trinada, not Leia Mumi, not Besi Usadi Ve, not Uyin Bima Ve, not Ingaya Ve, Sadi Sabi Abe, Shikanja. When you live in Yongane Edalu, La Tingba Visuno, Ho Bemalenga E. Be the Ja Bido. Go get it, Nebo. Don't let your locker, Yauma. Onema. Ah, Tindora, Ludi, Lavi me, the Jabi Moja. Sarabia, the Via Malosadia, Machito. Pepaga, Tindora, Bachito, Yachito. Toya Biabiade. Paya Hode, they are Yamaru Nama Tambula. The Yagaro, the Ava, the Yoda Macanem. The view of Macayan and Bubia. Any safety, Macone say. Muila Garegua, Degayi, Baba Lego, Degamayi, Babisi Bale, Yo, Mabauno. Patakuma do Muila Zinuga, Patakuma, you saw me Malabu. Pianile, Patakuma, Yuvalu, Babisi Osama, Yuvalu Meyawu. Go below Dado. Tana Kudo, Tila Kudo, Pawana Kudo, Tikudo, Sedena Dali. Now so boy, never ye need a car. They mean a ye sign not a comma.
ဒီကံတရားကသာကောင်းကျိုးဆိုးကျိုးကိုစီမံသွားလိမ့်မယ်ကောင်းအောင်လဲဒီကံတရားမကောင်းလဲဒီကံတရားပဲအဲ့တော့မြတ်စွာဘုရားရှင်ကဘုရားစာကြည့်သောယဟန္တာပုဂ္ဂိုလ်တို့သည်ဒီကံကိုစွန့်နိုင်ပြီကုသလံအကုသလံဇဟံတဲ့အာလဝနဲ့အာလုကိကောတော်မူရောက်တော့ဘုရားယဟန္တာတို့ကမ္မကုသိုလ်ကအကုသိုလ်ဇဟံစွန့်ပြီကုသိုလ်ကံအကျိုးပေးစရာကိုလည်းစွန့်နိုင်ပြီအကုသိုလ်ကံအကျိုးပေးစရာလည်းစွန့်နိုင်ပြီအကျိုးပေးစရာမရှိတော့ဘူးအရိယာကြီးနာဂယဟန္တာဒီမှာနောက်ထပ်အကျိုးပေးစရာမရှိတော့အနာဂံဖြစ်ရင်လည်းပဲသောတာဝါဒဓမ္မဘုံတော့ပဲအဲ့ဒီမှာယဟန္တာဖြစ်ပြိဋိမာသာဒီလောကကာမဘုံမလာတော့စစ်စုပ်ပဲကောင်းတဲ့ဘဝကြီးဒီနေ့တို့တရားနာနေကြတဲ့တရားဓမ္မတွေသတိထားကြည့်ဒုက္ခနာကိုစစ်စုပ်ပဲသိကောင်းတယ်ရွမ်းရှာပဲကောင်းတယ်ခန္ဓာအတွင်းတန်အတွင်းတန်ထဲမှာခန္ဓာအတွင်းကိုကြည့်ဖောက်ပြီးတော့ညာလေးနဲ့အပုပ်သူတွေသူတော်ထားတဲ့ကိုယ်တော်ကြီးနဲ့တူတဲ့ခန္ဓာကြီးပါအပုပ်တွေကြီးပဲပိုက်ထဲမှာထည့်ထားတာကောင်းတာပဲသေပုတ္တိပိပုတ္တိကိုပြစ်ချနေတာဒီမနေ့စောစောကြီးနောက်ဖေးသွားပြီးဒီမှာအပေါ်အလေးဆောင်းလိုက်ပြီးဆိုဘလို့နံတယ်လဲဘယ်မှာလဲကောင်းတာကောင်းပြီဆိုတဲ့အစားစားဒီဘယ်မှာဟိုတယ်မှာပဲစားစားဘယ်မှာဘယ်နေရာမှာသွားစားစားကောင်းတယ်လို့ဘယ်လိုနေရာမှာစားစားစားပြီးလေချောင်းကြော်ရင်မစင်ဖြစ်သွားတာပဲအဲမှာရှိတော့ကညာရှင်ကြီးတွေပြောတာပါစားသမျှမစင်တဲ့ကရေဥပုဇေယသရင်ဆိုတယ်လို့ပေါ့စားသမျှမစင်ထားသမျှပဲပြုသမျှကုသိုလ်ပဲစားလိုက်စားထားလိုက်တာပြုလဲပြုမှတော်မယ်တယ်လူလဲလူမှတော်မယ်ထင်ဆိုပြီးတော့ဟိုတုန်းကသူတော်စင်ကြီးတွေဂိတတရာပေါ့နှလုံးသွင်းခဲ့တယ်ထိုနည်းပြဒီနေ့တရားဟောတရားနာနေကြတဲ့ဘုန်းကြီးတို့တရားဓမ္မတွေဟာလည်းပဲတို့မှဒီခန္ဓာအိမ်ကြီးဟာဒီခန္ဓာကြီးကအိမ်ကြီးပါအိမ်ဆိုးအိမ်ပြည့်ကြီးပါအိမ်ဆိုတာကဒီဆောက်ရှင်တုံးကတော့လှသေးဒီပါတုတ်လိုက်တော့လှနည်းနည်းလေးကြာပဲနှစ်ပေါင်း20 30ဆိုမလှတော့ဆိုကညက်ပါလားဒီကညက်ပါလားကြာလာလေးတွေညက်ပါလားလေနောက်ဆုံးမှရင့်ရောပစ္စည်းသွားတယ်လို့အိမ်ဒီဟိုကပြည့်ကြီးဒီကပြည့်အပေါ်ကလည်းမိုးရီယူလာပြီးဟောအိမ်ဟိုလာတော့မိုးရီကယူလာပြီးထင်းရည်ဟိုကပေါက်လာပြီးဒီကပေါက်လာပြီးဟိုကတမျိုးတရားတို့ဖြစ်လာပြီးအဲ့ဒီတိုင်းပဲတဲ့ခန္ဓာကြီးဟာဒီနေ့တရားဟောတရားနာတို့ခန္ဓာကြီးဟာအိမ်ဆိုးအိမ်ပြည့်ကြီးပါအနေငယ်လေးသက်သာရနေသေးတယ်နည်းနည်းလေးအသက်တန်းလေးနည်းနည်းလေးရင့်ကျက်လာပြီဆိုရင်ဟာမကောင်းတော့ထိုင်ကြည့်နည်းနည်းလေးတော့ထိုင်ကြည့်မကောင်းတော့ထိုင်လို့အဆင်မပြေဖြစ်ဩဖောက်လာတယ်ဟိုကဖောက်လာဒီကဖောက်လာထားကြည့်ရင်လည်းမြန်မြန်လေးနည်းနည်းလေးမှခါကျအနာရီ20နဲ့3-4နာရီလောက်တာထားပြီးသွားကြည့်ညောင်းလာတယ်ဒီလိုအဆင်မပြေဖြစ်မြန်မြန်ထိုင်ရင်လည်းအဆင်မပြေရက်နေလည်းအဆင်ပြေမြန်မြန်သွားရင်လည်းအဆင်မပြေပြင်လိုက်ရတာတော်ကြထိုင်ပေးရထားပေးရသွားပေးရလာပေးရလျောင်းပေးရအဲ့ဒါလိုအရိယာပုဒ်ဒီနဲ့အမျိုးတို့ပြပြင်ထားရတဲ့ခန္ဓာကြီးအရိယာပုဒ်တခုလွန်ခဲ့ပြီဆိုနေလို့ထိုင်လို့မရတော့ဘူးပြင်မတော့တာပဲဖောက်ပြန်တော့တာပဲကြည့်ခုသူရောက်နေတဲ့ကြိုရောက်တဲ့ပုဂ္ဂိုလ်တွေဆိုရင်ခန္ဓာဖောက်ပြန်နေပြီကျင်တက်လာတဲ့အောင့်တက်လာတဲ့ကြိုက်ခဲလာတဲ့ရလာတဲ့ဟိုကဖောက်ဒီကဖောက်ဟိုကနေစစ်ဒီကနေစစ်အဲ့ဒါအိမ်ဆိုးအိမ်ပြည့်ကြီးလို့ပြောတာမကောင်းဘူး96ပါးသောယောဂဝေဒနာတို့ဖြင့်နှိမ့်ဆက်နေသောခန္ဓာကြီးပါ96ပါးသောယောဂဝေဒနာတို့နှိမ့်ဆက်နေတယ်အမြဲတမ်းတို့မှယောဂမရှိလို့မထင်နဲ့ယောဂပြည့်နေတာတတိထမကြည့်လို့တန်တယ်ကိုယောဂမရှိလို့ထင်နေရဒါနေရာထဲမှာငါအရှင်မခံနဲ့နေရာထဲမှာငါမလုံးနဲ့လောဘတွေသိမကြီးနဲ့ပစ္စည်းဥစ္စာတွေစုလဲစုပြီးတော့မြုပ်လဲမြုပ်နေမြတ်စွာဘုရားစကားအတိုင်းမြုပ်နေတယ်ဆိုတာကသာသနာတော်ထဲမှာမြုပ်နေပရိယတ္တိသာသနာပฏิပတ်တိသာသနာထဲမှာမြုပ်နေရပစ္စည်းဥစ္စာကိုဓမိယလတ္တတရားသဖြင့်ရအောင်လဲရှာဖွေလို့ရတဲ့ပစ္စည်းဥစ္စာတွေကိုလောကအကျိုးအတွက်သာသနာတော်ကြီးအတွက်မြုပ်နှံပေးရလောကကျိုးကိုရက်ွက်
ကိုရွာကိုရက်ွက်ကိုမြို့ကိုပြည်နယ်တိုင်းကိုနိုင်ငံစသည်အားဖြင့်အဲ့ဒီနေရာလိုအပ်တာလေးကိုပံ့ပိုးပေးရတယ်စီစဉ်ပေးရတယ်အဲ့ဒါဒီရှေးဥမြုပ်ထားလို့ပြောတယ်စေတနာဘိက္ခုကမ္မဝရမိစေတနာကိုကံလို့ပြောတယ်စေတနာကောင်းတဲ့ပုဂ္ဂိုလ်တိုင်းဟာကံသိကောင်းကြဘုန်းကြီးတို့ရဟန်းမေတော်ကြီးတယောက်ရှိတယ်ဒီတော့ဆိုဇီဝရေးလုပ်ငန်းလေးအများကြီးရှိသူကတရားပဲအားထုတ်တယ်တရားပဲလုပ်တယ်အဲ့တော့သူစိတ်ထဲမှာဘယ်လိုဖြစ်လာလဲဆိုသူဇီဝရေးတွေသူကိုယ်တိုင်ကင်ပြီးမလုပ်ပင်ညာတော့လဲလုပ်ငန်းတွေကအများကြီးအောင်မြင်နေတော့အများကြီးအောင်မြင်မှုဖြစ်နေတယ်သာသမီတွေကတော့ဘာပြောလဲမိခါရင်းကတော့ပူတောင်မှပဲအဆင်ပြေတယ်နောက်ပိုင်းကျဘာဖြစ်တဲ့တရားစကားသွားလို့အဲ့ဒါလိုပဲသာသမီတွေခိုင်းတာသူမိဘဘာမှအလုံးလုံးမလုပ်ပဲနဲ့အလူလူအောင်မြင်ပြုများလာစီးပွားရေးလုပ်ငန်းတွေပိုအောင်မြင်လာတယ်အဲ့ဒါဘာကြောင့်လဲဘုန်းကြီးကမေးတယ်ရှင်ပြအဲ့ဒါဘာဖြစ်လို့သူဖြစ်သွားလဲစေတနာလေးလို့ကိုယ့်ရဲ့စေတနာကိုဘုရားရှင်ကစေနာဝိကမ္မဝရမိလို့ပြောစေတနာကောင်းတဲ့ပုဂ္ဂိုလ်ကံအကျိုးပေးကောင်းတယ်အတိတ်ကကိုလှုပ်လာခဲ့တဲ့ကုသိုလ်ကံစေနာတို့ဒီပစ္စုပန်ဘဝမှာလည်းကုသိုလ်အလုပ်တွေလုပ်ရင်းနဲ့နှစ်ခုတိုက်ဆိုင်တဲ့တခါလှုပ်သမျှအောင်မြင်တဲ့ကြံသမျှပစ္စည်းတယ်အတိတ်ကံလည်းအကျိုးပေးလို့ကောင်းနေပြီပစ္စုပန်မှာလည်းပဲကံညာဝရိယတွေကြိုးစားနေတဲ့ထိုပုဂ္ဂိုလ်ဟာယဟန်ဖြစ်စီလူဖြစ်စီအကျိုးပေးတာနာပဲဖြစ်ချင်တာကိုဖြစ်လာတာပဲအဲ့ဒီစေတနာလေးဒါဆိုရင်လှုပ်တိုင်းဖြစ်သလားလူတိုင်းဖြစ်သလားဆိုလူတိုင်းတော့မဟုတ်ပါဘူးအတိတ်ကံစေတနာနဲ့ပစ္စုပန်ကံစေတနာနဲ့ပေါင်းစည်းပြီးတော့ဖြစ်ပေါ်ရတာအတိတ်ကကုသိုလ်ကောင်းမှုတွေမရှိဘူးဆိုရင်ပစ္စုပန်မှာဘယ်လိုကြိုးစားမအောင်မြင်နိုင်ဘူးဇီဝရေးလုပ်ငန်းဖြစ်စီဘာသာရေးလုပ်ငန်းဖြစ်စီမအောင်မြင်နိုင်ဘူးဘာဖြစ်လို့တော့ကိုယ်ကံအားနေတဲ့အခါမှာအကျိုးပေးအားနေတယ်ကံအားကြီးတဲ့ပုဂ္ဂိုလ်တွေကြပါတော့အကျိုးပေးအားကြီးတယ်ဒါကြောင့်မလို့ဒီဘဝမှာပြုလုပ်တဲ့ကံတရားမှန်တယ်များတို့ဒီဒုတိယဘဝတွေမှာနောက်ထပ်အနာဂတ်ဘဝတွေခန္ဓာကိုရှိနေသေးသည်မြတ်ခန္ဓာကိုရနေသည်မြတ်ယဟန္တာဖြစ်တဲ့ယဟန္တာယောက်ျားယဟန္တာမိန်းမဖြစ်တဲ့ဘဝတိုင်အောင်ဒီကုသိုလ်ကောင်းမှုတွေကအကျိုးပေးမှာပဲဘာကြောင့်လဲကိုယ်စေတနာကကိုယ်အကျိုးပေးတာကိုယ်စေတနာကိုယ်အကျိုးပေးတာကောင်းတဲ့စေတနာဒီကောင်းကျိုးတွေအကျိုးပေးတာပဲဟုတ်ပြီအဲ့ဒီစေတနာပေါ်မှာဉာဏ်နဲ့တင်ပြီးတော့ငါပြုလုပ်တဲ့ကုသိုလ်လူတန်းတဲ့ကုသိုလ်ပရိယတ္တိသာသနာတော်ကြီးအတွက်ပฏิပတ်တိသာသနာတော်ကြီးအတွက်ပရိဝေဒသာသနာတော်ကြီးအတွက်ဆိုပရိယပရိပတ်ပရိဝေဒသာသနာသုံးရပ်ကိုပူဇော်သောအဖြစ်ကုသိုလ်ကောင်းပြုလုပ်တဲ့ကုသိုလ်ပဲဆိုသူစေတနာကကိုအကျိုးပေးတာပဲကောင်းကျိုးတွေအများအားအကျိုးပေးဖို့တည်းအစဉ်သင်းဖြစ်နေတော့တာပဲဒါကြောင့်ဒီနေ့တရားနာနေရတဲ့ဒုတိယကရမှာကံနဲ့အကျိုးပေးအဲ့ဒီကံနဲ့အကျိုးပေးကဉာဏ်နဲ့အကျိုးပေးဤကုသိုလ်ကောင်းမှုသည်သစ္စာလေးပါးမြတ်တရားကိုသိချရပါလို့ဤတနည်းအားဖြင့်ဤကုသိုလ်စေနာတရားသရတရားတို့သည်1500ကိလေသာဘုဒ္ဓအလောင်းတဲ့တို့ချုပ်ရပါနိဗ္ဗာန်ချမ်းသာတတ်ပါဗျာ။အိုကြီးနာကြီးကင်းကြီးရပါနိဗ္ဗာန်တတ်ပါဗျာ။ဘဝကိုမတောင်းနဲ့မသိတဲ့ပုဂ္ဂိုလ်ကတောင်းတာပေါ့ဗျာ။ဘဝအကြောင်းနားမလည်တဲ့ပုဂ္ဂိုလ်ကတောင်းတယ်။တောင်းတော့ရမှာပဲ။ကုသိုလ်တွေပြုလုပ်ပြီးတော့သုတောင်းရင်ဘဝကိုလူချမ်းသာနတ်ချမ်းသာဖြစ်မှာပဲ။သို့တော့အပြောကတော့လူချမ်းသာပါနတ်ချမ်းသာပါ။သဘောလေးကြီးခန္ဓာရသူတဲ့လူခန္ဓာရနတ်ခန္ဓာရဗြဟ္မခန္ဓာရပရိသန္တိဇာတိရတဲ့ပုဂ္ဂိုလ်တို့သည်အိုရမယ်နာရမယ်သိရမယ်ဒါပဲခန္ဓာရတဲ့ပုဂ္ဂိုလ်တို့သည်အိုဘွယ်ကြီးနှွေးရမယ်နာဘွယ်နှွေးရမယ်သိဘွယ်ကြီးနှွေးရမယ်ကိုယ်လည်းအိုမယ်ကိုယ်ပဝန်းကျင်ပုဂ္ဂိုလ်လည်းအိုပြတာတွေ့ရမယ်ကိုယ်လည်းနာပြလာမယ်ကိုယ်ပဝန်းကျင်နဲ့အမျိုးစုယောဂဝိညာဉ်ဖြစ်ပြီးတော့ပုံပြဆမ်းဘက်ကိုမြင်ရတယ်ကိုယ်လည်းသိရမယ်ကိုယ့်ရဲ့ပဝန်းကျင်ခန္ဓာဘွားတွေအကုန်သိကြရမှာပဲမသိရတဲ့ပုဂ္ဂိုလ်တရားမှပေါ့ကိုတရားဟောတဲ့ပုဂ္ဂိုလ်တရားနဲ့တဲ့ပုဂ္ဂိုလ်အားလုံးတို့အိုနေတဲ့နာရီတိုင်းလည်းအိုနေတယ်နာရီတိုင်းနေတဲ့နာပြနေတဲ့နာရီတိုင်းနဲ့သိချင်းတရားစီကိုသွားနေတယ်တတိထားကြည့်
The you Ponani Jessila. Go get a chin didn't do Ponani Jomela. Edit era, how top be the Gia the Kananga or Togia. Kananga or Kanadi Lovala Malita Lodi. Kana would be Arena. See Bobby. Messinana, there goes it. Messigale, Nedo, I get to Macono. Messigale, Olale. Nadigale, Horunga, train like down, Neneto Giant. Neneto, good, they were charging of ship. Nakaware, and then you think, Nalu, Shalale, Sada, Ayada, theme of Bogino. Gokaya, Yiga, Tayada, Tayada, Dwana, and a Simabi China. Say by Sayanga Leve, I only Miana. Gay, the Esatica and a chopper. A be are you a same mudoni? A non mudoni and non mudu, a than Madrid mudoni. Jansi mudoni. A be I not chopbody, a leve, Tony to the way. Kauna machine. Robert Mina, I mean, you know. I'm a million and Ninia, Majaji men and Johnny Arabe, Manaji men and Nani Arabe, Masaji men and Sunny Arabe, Madrid and Twitty Arabe, Majazi Arabe, Kana. Jack, Seko winning Loda winning Gana winning Zoika winning Sura, winning Choba. Messina Lea goes to a dream and a Choba. You buy your that diagana to Yada what about to the Boga being Io Chopper? Send about your Bobby. Second when you mean say, in this year, or Jadi say, Nadi say, Tadi say, Yana Gaudi say, Jadi Dudo say, being a Kanda. A Kanda and a dead and the good and people are the Winyanetta Chopaga appointed the Kobian. Any don't good say name. Padari Chia, we're not a Kanzalaya. I would chicken the remedy, Kandago chicken. I am not the Senabago chicken, that the Senabago chicken. Kanda, the Goroma, Kanda, Arena to the Ausawati at Anaribo. That I will never testing people at that. Kanane, Mimi Kanane, being a Kanabody in a testing boy at Ioni. Ayo, the me, I also am you come on to see why are you Sadizadi Ioni. Eddie Ioni, that you were that saying Polarity. I'm yet a machine with the Ionica. I don't say name of Polare. Polare, Iono di leve, Mania Jimshivu Nialine, the Satayana. Kandaye, Irenaye, Jaya, the Saya. The Satayani. The Sasura, the Dana, the San, Mangando, the Bogo, the Sana, the Sadako. Kanadagoloma. Kanalu, Yogo, Arenalu, Desert, the Sichabalu, Yogo, Alu, the Yun and the Baba. Alu, a chicken in the Kama, Hobyan dead the voice to ne, the dead the voice to Tabashi. Hobyan at the voice to Yodea. Downtin, Yonya, Kate, Tonkin, Puita, Hobyan at the voice Yodea. A book of Mabahu. Bogo Popianamo, that of Popianamo, Yojamima Popianamo, Pointilaja Popianamo. Rubek Kanaga Popiana, Ubek Canada was Rubek Kana, Grutan to a Jagodan, Grutan Koyat. Ubeka to Yapet and Shepherd. To me, Malumuri, Chamane, Amanendo, Jago Damamdi, Yapet Damami, Yai Damamdi, Yapet Damalemadi, Jigalemadi, Radalamdi. Ikarada, Agarana, Ugaranda, Ogarana, Kayani, Namare, Namre, Bali, Sagaluna, don't know the bomb about it. And I had him a Kanda, I not diet. This Canada go low, Gillet that come up. G. Bemale Nissa. Bemale Duka, Bemale Ada, Canada go luma, Mirenia, Libashidala, Gillet. San Jonica, she did the Gochi, Zavenidia, need any day, Zaveni Pilini. Calling a Pilato, Zaveni Chutala. Zaveni Bechuchimado, Mira Pil. Julavi, the baby Chutala, the beast, some Chula. Ponzani Pilla. Zaveni Gasabi, Pisila. Oh,
ခေါင်းပေါက်တဲ့သပင်တွေကအစပစ္စည်းလာတယ်ဖောက်ပြန်လာတယ်အဲ့ဒါရုပ်တရားတွေဖောက်ပြန်ပြတာပုံစံတွေပြက်လာတယ်အတွားပုံစံပြက်လာတယ်အထိုင်ပုံစံပြက်လာသွားတာလာတာထိုင်တာထားတာပြောတာဆိုတာလေးလံလံဖြစ်လာတဲ့ခန္ဓာကိုယ်ကြီးကသုံးလို့မကောင်းဖြစ်လာတယ်အဲ့ဒါဒီဘာဖြစ်လို့မကောင်းတာလဲငါဘာလို့အရင်တော့မှတ်မိပါတော့ခုမမှတ်မိတော့ငါဘာဖြစ်ပါလိအဲ့ဒါဉာဏ်လေးနဲ့ကြည့်လိုက်ရမယ်။ဩအနိစ္စခန္ဓာကြီးပါလား။ခန္ဓာဟာတသမတ်တည်းမရှိပါလား။နာမရူပယုံနဲ့နှစ်ပါးတို့သည်အနိစ္စမြဲမြံခြင်းမရှိလေစွာတကားကြည့်ရမယ်။အိမေပြစ္ဆခန္ဓာအိမေပြစ္ဆခန္ဓာနိစ္စယမရိတန္တိပရဏနာကမိတံမိတပ္ပကံခေပိတန္တိဟောမေဇနုဤပြစ္ဆခန္ဓာခန္ဓာ၅ပါးဤယုံနဲ့နှစ်ပါးတို့သည်မေကျွန်ုပ်ဤပစ္စခန္ဓာဝေဒနာသိညာသင်္ခါရဝိညာဉ်ဤသောခန္ဓာ၅ပါးဖောက်ပြန်တဲ့သဘောနဲ့တည်တဲ့သဘောနဲ့နှစ်ပါးတို့သည်အနိစ္စံဘာတခုရဲ့မှမြဲမြံခိုင်ခံ့ခြင်းမရှိသေးစွာတကားဩငါတို့ခန္ဓာကိုယ်ကြီးဘာမှမြဲပါလားအနိစ္စယမမြဲခြင်းကြောင့်မရိတ္တန်ဒီသေကြည်ပစ္စည်းရလက်တံပါရကဩဒီခန္ဓာကိုယ်မမြဲတဲ့ဒီခန္ဓာကိုယ်ကြီးရာဒီကြသေခြင်းပစ္စည်းရမှာပါလားမာရဏနံတရားချင်းသဘောတရားကမိတ္တမရောက်ရလက်တံအိမံတပ္ပကာယံအလုံးစုံသောဤခန္ဓာကိုယ်ကြီးကိုခိပိတ္တန်လူသူမနည်းတဲ့တစပြင်ကြီးကိုစောင့်ပြရလက်တံပါရကဉာဏ်လေးနဲ့စိုက်ပြီးဆင်ကျင်လိုက်ရဩဒီခန္ဓာကိုယ်ကြီးတကယ်မမြဲတဲ့ခန္ဓာကိုယ်ကြီးပါမမြဲတဲ့ခန္ဓာကိုယ်ကြီးမို့လို့အမြဲတမ်းဖြစ်ပြနေပြပြနေတာကိုဆင်းရဲပြနေတာကိုဆင်းရဲဒီခန္ဓာကိုယ်ကြီးရဲ့တည်ကြည်ပစ္စည်းရတော့မယ်သိရမယ်လမ်းသို့သွားနေပါပေါ့လားတစ်ချိန်ချိန်လေးမှာလူသူမနည်းတဲ့တစပြင်ကြီးကိုစောင့်ပြရမယ်ဒီကနေ့ဟိုမှာသုတ်တန်လမ်းကိုသွားပြီးတော့လှုပ်တော့ဩမတ်တလေးရပြီးတော့ကာသမာတိကိုကြည့်ဒီနေရာဟာလူတွေပြည့်ရမယ့်နေရာပါလားဒီဒီပုဂ္ဂိုလ်မဆိုမလွန်စားတဲ့နေရာလေးတစ်ခုစီမံနေတယ်ဒီမလွန်ဆန်သောအိုကြီးနာကြီးသိချင်းနဲ့နေပဲတဲ့ကငါသည်ဤကဲ့သို့ကိုပင်မှန်းခြင်းကိုဗရဏမထားပဲနဲ့လောကသူလောကသားများအတွက်ဆောင်ရကုသိုလ်ကောင်းမှုသည်ဤခန္ဓာဝန်ဒုက္ခမှာကျွတ်လွတ်လိုပါ၏တန်ត្រာတစ်ချောင်းလုံးမှာဒီလိုတစပြင်ကိုပုတ်ခဲ့တဲ့ဝါဒီများခဲ့ရပြီဒီခန္ဓာဒုက္ခကိုကြောက်လာကြည့်ရဲ့ဒီမြေစာပုံတွေထက်တောင်မှငါသေးခဲ့ပုံများခဲ့ပြီအခုမြေစာပုံကြီးတပုံပြီးတပုံဟိုပြစ်လိုက်ဒီပြစ်လိုက်နဲ့ဩဒီမြေစာခဲတွေထက်မြေစာပုံထဲမှာရှိနေတဲ့သိမှုတွေထက်သေခဲ့ပုံများခဲ့ပြီမြတ်စွာဘုရားကမိန့်တော်မူတာနခတိသသုတ်တံမှာရောဘုရားရှင်လက်သက်ခွန်လေးနဲ့မျက်စိမြေစည်းကိုตาလေးချက်တယ်လက်သက်ခွန်ပါလာတဲ့မြေမုံလေးနဲ့ရန်တို့ငါဘုရားလက်သက်ခွန်ပါလာတဲ့မြေမုံနဲ့ဟောဒီမှာပရိမြေစည်းမှာရှိတဲ့မြေမုံလေးဘယ်ကများသလဲဘုရားကမေးတော့မြတ်စွာဘုရားရှင်ရဲ့လက်သက်ခွန်မှာပါလာတော့မြေမုံလေးတို့သည်မပြောဘလောက်ကလေးပါဘုရားအာပရိမြေစည်းမှာရှိတဲ့မြေမုံလေးတွေအလွန်များပြားပါတယ်ဘုရားရန်တို့ထို့လေးတူသွားပြီငါဘုရားအဆုံးမတဲ့တရားတော်မြောက်သိတဲ့ပုဂ္ဂိုလ်ကဟောဒီလက်သက်ခွန်မှာပါလာတဲ့မြေမှုလောက်သာရှိတယ်ကွာမသိတဲ့ပုဂ္ဂိုလ်ကတရားတော်မြောက်ကိုမနာနိုင်မကျင်နိုင်မအားထုံးတဲ့ပုဂ္ဂိုလ်ကမဟာပရိမေစည်းတော့များပြားရှာတယ်ငါဘုရားဆုံးမတရားကိုသိရှိပြီးနားတဲ့သဘောဝတဲ့ပုဂ္ဂိုလ်ဒီဒုက္ခတရားလေလက်သက်ခွန်မှာပါလာတဲ့မြူမှုလို့သာဒုက္ခကြံတော့တယ်ကွယ်မဟာပရိမေစည်းတော့ဒုက္ခတွေကြံခဲ့ပြီးပြီအရိယာဖြစ်တဲ့ပုဂ္ဂိုလ်ဓမ္မတဖို့ရသွားပြီသောတာပန်ဖြစ်သွားပြီဆိုရင်လေလက်သက်ခွန်မှာပါလာတဲ့သဲမှုလို့သာဒုက္ခကြံတော့တယ်ဗျာမပြောလို့ဒုက္ခကြံတော့တယ်ခန္ဓာဝါဆိုမပြောတော့တော့တရားတွေရှိသွားပြီတရားအသိကိန်းသွားပြီအရိယာသူတော်ကောင်းမျိုးစိရသွားပြီဆိုရင်ထိုပုဂ္ဂိုလ်ဟာအပေတကားပြီးသွားပြီသုက္ကတိဘဝမှာကျင်လည်ရလို့ရှိရင်9ကြိမ်မရှိတော့6ကြိမ်လုံးမြောက်6ဘဝလုံး9ဘဝမြောက်တဲ့နေ့မှာယဟန္တာယောက်ျားယဟန္တာမေခန္ဓာပရိနိမှာဆံမယ်ပြီးပြီ
Pedoba, Tadoka, the Midoka, Lendoka, Mayadoka, Madido, Itoidoka, Tiwaidoka, Madido. To the Garamani, Gitaniti, Maluya, Kayana, Sai, Toy, Win. Sawani, Bama, Huda, Shalayada, Puriada, Pico, Mabina, with Anita. Payacheko watching on Mayataloki. Muela Loshi, Palume, Beluya, Lume, Baluya, Lume, see why Lume, since now. Oh, Tikisaka, Jika, Ranamo, Payacheko, Payada, Shiko, Poma, Chimukone. Payaka, Tarita, Mabuma, Maganebu. Tadoi, Piadoi, Bunny, Shani, the Kayama, Puma, Majane, which I really out, away, Bali, Balu, Yalo, Vujita. Coelho, Anita, the Bocana body with a kind. Lovadi, Dodadi, Mori, Tenidani Machida. Era Bonsai Lonadi. Nale, the Bogoria, Bonsai, Bosan, Bosandila. When you do at all. Ure, Tigon. Loka John go Nale Lade, Wado Nale Lade. Kana John will come the bomb of Bobby. At a quad, the bomb of the Locone, Nisa, the Bogori, Queer, Simuri, Alogore, Yandagaya Marigo, the Garamarigo. Tali de Tizine Sana. Tidiali, the bomb of the Bobozine. The Adinali did the number the Doka de Sagopancha Tibozine. The Moody at this Salidi go Nale the bomb of Bozine. Mega desari Bobby Yoda Desato, or Davego. Abedega Bedia, Davego, this Sadiadi. The Sanya said the Yadi, Sanya said the Yadi, Catania said the Yadi. The Bobo Nale Bobby, so ye to Lupi, Luloka, Ketagana, Lela to Neteno. Ketagana do Alela to Neta, Dita, Shibama. Tikudo Kaudi Danadi la Shana Wibadana, Bawana, the Shigama, Dali, Poamata, Mushiden. Any Kudo Kamudi, Pecheni, the Kudo Kamudi, Pilu Dwaya Malemi, Yahana Chili. Kanawan Shadan. Yahana Chibi, Tama, Kanawan Shadan, Tama. Kanawan Yigo, Chadwar and Nate, Lulu Dwayame. Loga Jodwe, Samim Dwayame. Ladana Jodwe, Samim Biam. Edama Tobogo, the main conde. The main conde. Tapoido Usui, Pito, or Piagi, don't Piagi. The main year, Edima Josie Ekade, who is the main time. Nola no nadi, Kudu, Waluya. They mock your mother, Goja, Eddie, Doma, Tida wood. They mock Conatown logo, Goja, APM. Payo, Downyo. Ah, Sasso, the only no city. Era, Nuta. Tarama, go, join can be the Garama Luja. To let it just see you. One we beat at the Garamadi, and not be the good woman near it. The man ye target, I go, Hobema, out on you. Era a day channy, I don't do beat or 6 time a data you get. In the Yama, Jotani to walk on my way, go to pay up Buzogine. Any Buzone Luine, Bola get. Data on it. Data on pay up Pilali. Young, the carnage take a doctor, a doctor. No, no, they go to the water. Any man, think Goya. Think Goya net. Kind of. No, low tide. Over the my own, you go low at Ali, bamboo bit. Oh, we fought at Dizali. No, no, even near to Nedari. Go to the Quava zero. Go to city, Shiba zero, go to the Mera Udapa zero. Any say another idea, Tabido. Tamayira, Bahama, you are jealousy. You get the Pilu Yada, Sidi Naga, Leve. I was here to land. Not that would the way be gone. Not the way Jan did it. Out of the corner town law. Do it, but no shit on all of it. When I said on my book, you want to know a little data but don't lead on Yada, not that. Don't lead on all of it. Era Sudo. Hey, she don't land and be volume. Era level good to Wawazito. Go, Guale, Dore Kama. I had a many Ponyango, a quick Kamachi, Yolubai, Tali, Sana to Kuba. Go out of neck, I had a many Ponyango, quick Kamachi, came up below by good or below than below them, Tali, I am a cheat. There's same Mamata, the I will need to put a sheet. You go to Arada Mena Ponyan, if you are the Dokari, Chonyan Yodin Yavalu, Kanawa Dokama Jolo Yavalu, distance, silly to cook a sheet. Palma do, Peva Madonna. When he said at the Garamari, let have a don't find.
好了，看到说的到教学讲的，对比平民家的看到谈了，对平民家的，家哪里的平民哪里，家哪里错哪里呗，今天这脑袋不错哪里呗。但偏偏所谓的呢嘛，他们呀、他们呀、多们呀、那们呀，三路不会、道路不会，那哎呀，包的不木嘞，比较，地位没有欧美，什么样都一堆呀欧美，看到也都这样。အဲ့ဒါလိုသဘောပေါက်ပြီးခန္ဓာဒုက္ခကိုမှကြောက်လို့ရပါလို့ဒီနေ့တရားတော်မြတ်ကိုနာယူလူသားနဲ့ဒါနကုသိုလ်တွေစောင့်နေတဲ့သီလကုသိုလ်တွေပွားများရသောကုသိုလ်ကောင်းမှုတို့ကြောင့်တပည့်တော်တို့သည်ဝနာတိဒုက္ခလူဘေးမှလွတ်ကင်းရမှဉာဏ်ဤပံကိုလျင်မြန်သောသိဉာဏ်တို့ဖြင့်မျက်မှောက်ပြုရဘာလိုကုန်သောရေလို့ညီညာညာဆုတောင်းကြကုန်ရသည်တောင်းသည်ဆွမ်းတန်ပြည့်စုံနိုင်ကြပါစေကုန်သတည်းကဲရှင်တနာကြီးကုံဆုံးသွားရင်တော့တနာကြီးတွင်မှာမိမိတို့ပြုလို့တဲ့ကုသိုလ်ကောင်းမှုတို့ကိုအားလုံးမျှဝေပြီးမေတ္တာကမ္မဋ္ဌာန်းစီပြန်ကြမယ်ထေယမညာတရဝါချမ်းသာကိုယ်စိတ်မြဲကြပါစေအန္တရာယ်ကင်းဘေးတွေရှင်းလက်ငင်းချမ်းသာကြပါစေအောက်အယမညာတရဝါချမ်းသာကိုယ်စိတ်မြဲကြပါစေအန္တရာယ်ကင်းဘေးတွေရှင်းလက်ငင်းချမ်းသာကြပါစေနန္ဒစကြာဝဠာညာတရဝါတရားဟောတရားနာညာတရဝါချမ်းသာကိုယ်စိတ်မြဲကြပါစေအန္တရာယ်ကင်းဘေးတွေရှင်းလက်ငင်းချမ်းသာကြပါစေကိုယ်စိတ်နှပြဘေးရန်กว่าကျမ်းမာကြပါစေကိုယ်စိတ်နှပြဘေးရန်กว่าချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသုံးရှင်ပြုံးကြပါစေမေတ္တာယံသူဒေါသမူအဘုကင်းပါစေမေတ္တာရေချမ်းကိုယ်စီဖြန်းအေးချမ်းကြပါစေခန္တီနှလုံးကိုယ်စီသုံးရှင်ပြုံးကြပါစေဒုမေတ္တာစွမ်းသဘာလွန်အေးချမ်းကြပါစေဒုမေတ္တာစွမ်းသဘာလွန်ငြိမ်းချမ်းကြပါစေဤသို့ပြုရာမြတ်ဘုံညာကြောင့်အမတ္တခေမံဤနိဗ္ဗာန်ကိုဧကံထုတ်ချောက်ရောက်စေသောယနေ့ယခုအာထုသမြပြုသမြမြတ်ဘာကကိုမိဘဆေယမြို့သားနှင့်ကိုမာဆောင်ချက်ကိုဆောင်နတ်ကအရင်စားရင်ရှိသမျှလုံးစုံဘုံ30တဲ့ဖြစ်ဖြစ်သမျှရှိသမျှဝေနေရတို့ရကြပါစေဘေငါဝေသည်မြာတွေသာဓုပေါ်စေသောကုသိုလ်အမြတ်ယူတော်မူကြပါဘုံတော်အရိယာသူတော်ကောင်းတို့ဘုဒ္ဓအပ်သောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြတ်ယူတော်မူကြပါဘုရားအရိယာသူတော်ကောင်းတို့ဩသာအပ်သောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြတ်ယူတော်မူကြပါဘုရားအရိယာသူတော်ကောင်းတို့ဘုဒ္ဓအပ်သောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓု
ရှိကြ၍ပိစုပန်တပိတ်ကိုစီကိုငါတရားထူတွေ့ကြပါစေကဲ7 မိနစ်လောက်နားယူလိုက်